ဒီဇင်ဘာ22ရက်နေ့ကတောင်ကြီးမြို့ចောင်းကျေးစုရဲ့နန့်ခုံပရဟိတအသင်းမှာသတင်းစာရှင်းလင်းပွဲကျင်းပခဲ့တာဖြစ်ပါတယ်စစ်ဘေးဒုက္ခသည်တွေအိမ်ပြန်ရေးနဲ့ပတ်သက်ပြီးတချို့မီဒီယာတွေမှာဖော်ပြနေတာတွေဟာမှားယွင်းမှုတွေရှိနေတယ်လို့နန့်ခုံပရဟိတအသင်းဗဟုအတွေ့ရမှုဦးဆိုင်ဆိုင်မိုင်းကသတင်းစာရှင်းလင်းပွဲမှာပြောပါတယ်ဥပမာစစ်ဘေးရောင်တွေအားလုံးကတချို့ပေါ့နော်ပြန်လို့ရ
တင်းအုပ်ဆရာဦးဟွန်းပါပြောထားတာဗောနော်အဲသူကဘာပြောလုံးဆိုတော့အဲနမ်ခုံအနေနဲ့သူတို့ကိုဖိအားပေးတယ်ဗောနော်အဲသူကဘလို့ပြောထားတယ်လဲဆိုရင်ခမားတို့မပြန်သေးဘူးလားရှန်တန်ရတဲ့ကပြန်သွားပြီခမားတို့ကဘာလူချင်းလို့လဲဆိုပြီးတော့နမ်ခုံကသူတို့ကိုအဲ့လိုပြောတယ်လို့သူတို့ကဟိုဒီဂျာနယ်တွေပေါ်မှာပြောထားတာဗောနော်အဲအဲ့အပေါ်မှာကျွန်တော်ဖြည့်ရှင်းနေတာကတော့ဟိုဒါမဟုတ်ပါဘူးကျွန်တော်တို့ဒီတိုင်းရင်သားဟာတိုင်းရင်သားပါပဲလူသားချင်းစာနာလို့ကျွန်တော်တို့နမ်ကုန်းရှမ်းမြားပရိုက်တာလန်ကူညီနေတာပါကျွန်တော်လူမျိုးရေးခွဲခြားမှုမရှိပါဘူးဆိုတာကိုတည်စီခြင်းလို့ကျွန်တော်တို့ဒီတည်င်းစာရှင်းလင်းပွဲလေးလုပ်တာပါခင်ဗျာရှမ်းပြည်နယ်အလဲပိုင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ထွက်ပြေးတိမ်းရှောင်နေရတဲ့ဒေသခံတွေဟာလက်ရှိအချိန်အထိဝမ်ဝဒုက္ခသည်စခန်းမှာ600ကျော်ဟိုက်ပါဒုက္ခသည်စခန်းမှာ1500ကျော်နဲ့မိုင်းရှုဒုက္ခသည်စခန်းမှာ600ကျော်ခိုလုံနေရဆဲဖြစ်ပါတယ်။အဲ့ဒီဒုက္ခသည်တွေကိုတောင်ကြီးမြို့အခြေစိုက်နန်ခုံပရဟိတအသင်းကအောက်တိုဘာလကစပြီးဒီနေ့အထိကူညီထောက်ပံ့ပေးခဲ့တယ်လို့နန်ခုံပရဟိတအသင်းကအဖွဲ့ဝင်တွေကပြောပါတယ်။ကျွန်တော်တို့အသင်းကအသင်းခွဲပေါင်းအားလုံးကကျွန်တော်လက်ရှိ14ခုရှိတယ်။တကယ်လို့ဒါသူတို့ပြန်ခွင့်ရမယ်ဆိုရင်တော့ကျွန်တော်တို့ကဒီအသင်းခွဲတွေအားလုံးကသူ့ရွာလိုက်ကျွန်တော်တို့ကဟိုကားတန်ကားထော်လော်ဂျီတန်ထော်လော်ဂျီပေါ့နော်သူတို့ကိုတည်ပြီးတော့မှကျွန်တော်တို့သူတို့ရွာရောက်သူတို့နဲ့အတူညအိညာနေအဲ့လိုမျိုးကြီးကျွန်တော်နေပြီးတော့မှသူတို့ရဲ့ကျမကြီးစောင့်ရှောက်မှုပါတပါတည်းပေါ့နီးကျွန်တော်တို့အဖွဲ့တိုင်းမထက်နိုင်တော့မှကျမကြီးစောင့်ရှောက်မှုတော့ကျွန်တော်မိုဘိုင်းနဲ့ကားနဲ့ပေါ့ဥမာတရွာနေရနေမယ်နေရနေမယ်အဲ့လိုလေးကျွန်တော်စီစဉ်ထားတာပေါ့ဟုတ်စစ်ဘေးဒုက္ခသည်တွေကိုအင်ပြန်နိုင်ဖို့အရှေ့ပိုင်းတိုင်းစစ်ဌာနချုပ်ကိုအကူအညီတောင်းထားတယ်လို့လည်းပြောပါတယ်။ဒီဒုက္ခသည်စခန်းတွေမှာရှိတဲ့စစ်ဘေးရှောင်ပြည်သူတွေအတွက်နေရက်ပြန်ဟိုနေရက်ကိုပြန်ချင်တဲ့ပြည်သူများအတွက်ကျွန်တော်အရှေ့ပိုင်းတိုင်းစစ်နယ်ဇုံအတိုင်းမူနဲ့ကျွန်တော်ထိတ်ဆက်ပါတယ်အကူအညီတောင်းပါတယ်။တိုင်းမူကိုချိုပြင်းဝင်ရတဲ့ဒုက္ခသည်တွေကိုနေရက်အရောက်ကြံပြင်ပြထားပြီးဖြစ်ပါတယ်။လိုရတဲ့အပိုင်းတွေကိုတို့ဒီအရှိအလေပိုင်းတိုင်းမင်းနဲ့ထိဆက်ပြင်မယ်လို့ပြောပါတယ်။ဆိုတော့အဲ့ဒီတို့ကျွန်တော်အခုညတောင်းမင်းနောက်ပိုင်းမှာပဲကျွန်တော်ဒီဒေတာကိုပြန်ပို့ဖို့ကွန်ပျူတာအတီးတီးတော်မှာကျွန်တော်အောက်ခြေအတီးအကောင့်ထဲမှာပို့ခင်မှာပဲဒါပြန်ချင်တဲ့ဗီဒီယိုတွေကနေပြီးတော့နေရာအရောက်တချို့ရွာတွေပြန်နေတာရှိပါတယ်။တချို့ရွာတွေကတော့ဒါနည်းနည်းထိုင်လန်ဆိုးရွံ့နေတဲ့အတွက်မပြောင်းသေးတဲ့ဒုက္ခတွေစခန်းများလည်းရှိနေပါသေးတယ်။နတ်ခုံပရဟိတအသင်းဟာရှမ်းပြည်နယ်အလဲပိုင်းကဟိုက်ပါဝမ်ဝဝမ်ဆော့မိုင်းနောင်မိုင်းရှူလက်ချနဲ့တောင်ကြီးမြို့တွေမှာရှိတဲ့စစ်ဘေးဒုက္ခသည်တွေအတွက်စားဝတ်နေရေးနဲ့ကျန်းမာရေးတွေကိုအဓိကထားကူညီထောက်ပံ့ပေးနေတဲ့အဖွဲ့ဖြစ်ပါတယ်ရှင်။